မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top Audio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာယခုဖတ်ပြပေးမယ့်စာအုပ်ကတော့စာရေးဆရာဝင်းတင်ထွန်းရေးသားတဲ့6တိုက်မှာလောက်ကြိုက်တာခံမှုသလားနဲ့အခြားထောင်ဝိထုတို့များဆိုတဲ့စာအုပ်ကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာ Subscribe လုပ်ရသေးတဲ့ကျွန်တော်ရဲ့မိတ်ဆွေများလည်းကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးသွားကြပါအောင်လို့တောင်းဆိုလိုက်ရပါတယ်ခင်ဗျာအားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ30ဘုတ်14ရောက်ထိုင်ဘုတ်ကရဲ့အတန်းတပုတ်လုံးထိုင်လိုက်ကြရတယ်ဖနှတ်ချုပ်30ဘုတ်14ရောက်မင်းကြီးရုံးကန်းလေးတွေကနေတာဝန်ကျထောင်မှုဆိုသူကမျက်နှာထားအောက်တူးတူးနဲ့မော်ကြည့်တယ်ကျွန်တော်တို့ဘုတ်ကင်ကိုတင်သိန်းကမတည့်ရပုံစံအနေထားအပြည့်နဲ့တရင်ပုတ်အပြီးလာလတန်သောအမိန်ကိုစောင့်လင့်နေတယ်။ထောင်မူနာကတန်းစီကစာရွက်ပုံစံကြီးပေါ်စာရင်းတွေကိုခက်သွက်သွက်ရေးသွင်းလိုက်ရင်းသွားဆိုပြီးတော့ပြောလိုက်ချိန်မှာတော့ဘုတ်ကင်ရဲ့အတန်နဲ့အတူ30ဘုတ်စာရင်းဝင်သားအလုံးထိုင်ရာကနေမတည့်ရလိုက်ကြရပြီးအလုတ်ကြီးဝင်ဂိတ်ပေါက်စီကိုဥတီတန်းစီထွက်လာကြရတယ်ကျွန်တော်တို့ပုတ်ရှိမှလဲတပုတ်ပြီးတပုတ်အခုလိုပဲဒန်းစီထိုင်ထသရင်ပင်သွင်းထွက်ခွာကြရသလိုကျွန်တော်တို့နောက်မှလဲဆိုင်ရာဆိုင်ရာပုတ်လိုက်အလုတ်ကြီးကြအကျဉ်းသားတွေဟာအစီအီစွန်ကြီးခံထွက်ကြတဲ့လူတန်းကြီးနဲ့ပဲတူသလိုလိုသမဝါယမဆိုင်ဒန်းစီတိုးစားလုံနေကြတဲ့လူတန်းကြီးနဲ့ပဲတူသရောင်ရောင်ကျွန်တော်စိတ်ထဲမှာတော့ချွေးတဲ့အစွဲခံထားရတဲ့ဖြူတဲ့သားတန်းကြီးဟာမလုတ်ချင်ပါပဲနဲ့အတင်းလုံနေရတဲ့အလုတ်ခွင်စီတွွေ့ွေ့သွားနေရတဲ့ပုံစံမျိုးနဲ့ပိုပြီးဒူးနေတယ်။အသက်အရွယ်တွေကမျိုးစုံပါသလိုအသားအရောင်မျိုးစုံပုံစံမျိုးစုံအမှုပေါင်းစုံဘဝပေါင်းစုံဖြစ်ပါတယ်။အလုံးမကွဲမပြားတူညီနေတာကတော့ထောင်ချခံထားရပြီးသားထောင်ချအကျဉ်းသားထောင်သားတွေဆိုတာပါပဲ။ထောင်ချပြီးတာနဲ့ထောင်ကြအကျဉ်းသားဖြစ်ပြီးတာနဲ့အများတကအများသူကြီးဟာအလုတ်ကြီးတာဝန်အချခံရရပါတယ်။ဒါမှအကျဉ်းသားတွေကတော့အလုတ်ကြီးချခံရတာဟာဘာမှထူးထူးခြားခြားသိပ်မဖြစ်ကြပေမဲ့တချို့ဆိုအလုတ်ကြီးချထားကံသရင်ဝင်ဖြစ်သွားပြီဆိုတာဝမ်းတောင်သာကြသေးပေမဲ့ကျွန်တော်တို့ကတော့တစ်စက်ကလေးမှဝမ်းမသာကြပါဘလို့လုတ်ပြီးဝမ်းသာရမှာလဲစဉ်းစားကြည့်လေဟိုတုန်းကဆိုရင်နိုင်ငံရေးပုံမှန်နဲ့ထောင်ချခံရတဲ့နိုင်ငံရေးသမားဆိုရင် B class ပေးရတယ်။သီးသန့်နိုင်ငံရေးသမားအခွင့်အရေးပေးရတယ်။အခုတော့ဒီခွေးမျိုးမဆလာစစ်အစိုးရကတမင်တက်တက်ရုံမာပြီးကျွန်တော်တို့အပေါ်အစီအစဉ်ရှိရှိနန်းနေပြီးကာမအကျဉ်းသားတွေနဲ့ဒန်းလူဖြစ်အောင်လုပ်ကြီးချထားပေးမှန်းသိနေရတော့ဘလို့လုပ်ပြီးဝမ်းသာရမှာလဲ။ပြီးတော့ပြောလိုက်သေးတယ်ထောင်ထဲရောက်ရင်ထောင်သားပဲရှိတယ်အားလုံးထောင်သားပဲနိုင်ငံရေးသမားဆိုတာမရှိဘူးဘာကောင်းကြီးညာကောင်းကြီးဆိုတာတွေဘူးဝမှာချွတ်ထားခဲ့ဒီထဲမှာဘာကောင်းဆိုတာမှမလို့ခြင်းမှုတယ်တာမန်ရာသွေးမှုနဲ့အကျဉ်းသားတွေကတော့လုံကြီးချထားခံရပြီးပြီဆိုတော့ကြွာရမယ်ကြွာရရင်ထောင်ကျရဲ့တို့ပြီးတော့ရနိုင်မယ်မြန်မြန်လွတ်ဖို့အခွင့်အရေးရနိုင်တယ်လို့မြင်ကြပြီကျွန်တော်တို့လူတော့ဘယ်မှာခံစားနာကျင်မှုရှိကြပါမလဲ။ကွာဆိုတာထောင်နှင်းဝေါ်ဟာရတစ်ခုပေါ့။ quarterly ဆိုတဲ့အင်္ဂလိပ်စကားကနေလာတာနေမှာပေါ့။ quarterly ဆိုတာလေးပုံတစ်ပုံကိုဆိုလိုတာမဟုတ်လား။ဒီနှစ်မှာ12လရဲ့လေးပုံတစ်ပုံဟာ3လပေါ့။အလုတ်ကြီးကြအကျဉ်းသားအဖို့တော့အဲ့ဒီလို3လပြည့်တိုင်းတကွာရတယ်။ဒီနှစ်ဆိုရင်လေးกว่าရတယ်กว่าကိုထပ်ပြီးအဆင့်ခွဲထားလိုက်သေးတယ်ကာကြီးกว่าခခွေးกว่าဂန့်ငယ်กว่าတယ်ကာကြီးกว่าဆိုတာကပထမတန်းစားပေါ့တကွာကိုရက်40ကျော်ကြီးများတောင်ရှော့ရက်ပေးတယ်တနစ်ကိုလေးกว่าဆိုတော့တနစ်မှာရှော့ရက်ကကြီးရက်ပေါင်း160ကျော်190ကျော်နှစ်ဝက်နီးပါပေါ့ခခွေးกว่าကတော့တကွာမှာရက်30ကျော်ဂန်းငယ်กว่าက28ရက်ဆိုလားပဲဒါပေမဲ့လဲချုပ်ထားတာကกว่าတွေဘလောက်ရလို့ရှော့ရက်တွေဘလောက်များများ
အားလုံးခြုံလိုက်ရင်သုံးပုံတစ်ပုံတက်တော့မပူစီရတဲ့ဆိုလိုတာကထောင်သုံးနှစ်အချက်ခံထားရရင်အများဆုံးလျှော့ရဟာတစ်နှစ်ပဲရမယ်နှစ်နှစ်ထက်နည်းပြီးတော့ထောင်ထွက်ခွင့်မရနိုင်ဘူးအနည်းဆုံးပြစ်ဒဏ်နှစ်နှစ်ခံရမယ်ဆိုတဲ့သဘောပေါ့တခုတော့ရှိပါတယ်အလုတ်ကြီးတဲ့သွားနေရတာကအဆောင်ပါနေရတာတက်တော့နည်းနည်းဝင်ပိုးကျေတဲ့အောင်ရောင်လွတ်လပ်တဲ့အောင်ရောင်ခံစားရတယ်ကျွန်တော်တို့ကိုနန်းနေပြီးတော့ဘာနိုင်ငံရေးသမားမှမရှိဘူးအလုံးထောင်သားပဲလို့ပြေကျော်သတ်မှတ်ထားခဲ့ပေမဲ့သူတို့ကိုယ်တိုင်ကမတိမသာအတိမတ်ပြုတ်ပြီးခေါ်ဝေါ်နေရတာကတော့ငားညတွေတဲ့ငားညအုပ်တဲ့ခေါ်လဲခေါ်စရာပါပဲအဲ့ဒီတော့ကကျွန်တော်တို့အမှုရွဲတူအုပ်စုတူထောင်ကျခံလိုက်ရသူတွေကကြီးအယောက်90ကျော်ကြီးများတောင်ရှိပါတယ်အဆောင်မှာရောက်တော့အခန်းနေခွဲပြီးနေရာချထားသလိုအလုတ်ကြီးမှာလည်းနေရာခွဲပြီးချထားတယ်တချို့ကအလုတ်ကြီးရကန်းမှာတချို့ကလက်သမားမှာကျွန်တော်တို့ကတော့ဖနှတ်ချုပ်ဆိုတာမှာအလုတ်ကြီးရကန်းလက်သမားဖနှတ်ချုပ်ဆိုတဲ့အလုတ်ဌာနအလုတ်ယုတ်ချင်းတူတာတောင်မနဲ့တက်စီပြီးထွက်ရတဲ့အခါမှာတော့ဘုတ်ဆိုတာချင်းကတူပြန်တာမဟုတ်သူ့ဘုတ်နဲ့သူကိုယ့်ဘုတ်နဲ့ကိုယ်ထွက်ကြရတာအချို့ဘုတ်ကဆယ်ယောက်လောက်ပဲရှိတာရှိသလိုအချို့က14 5ယောက်အချို့ဘုတ်ကအယောက်20လောက်စသဖြင့်ရှိတယ်အခုကျွန်တော်တို့ဘုတ်ကတော့14ယောက်ရှိတယ်နံပါတ်10မြောက်ဘုတ်ဖြစ်ပါတယ်ဒါကြောင့်ထောင်ထဲစည်းကမ်းတတ်မှတ်ချက်အရဘုတ်ကိုင်လို့သူကတရားဝင်အဝင်ထွက်တရင်ဖို့ရတော့အလုတ်ကြီးဖနှတ်ချုပ်တစ်ဆယ်ပုတ်14ယောက်ဘုတ်ကိုင်ကကိုတင်သိသူကကျွန်တော်တို့လိုငားညမဟုတ်လူသက်မှုနဲ့ထောင်ကြလာသူထောင်သက်ကလည်းတော်တော်လေးရနေပြီလူကပိန်ပိန်ရှေးရှေးမဲမဲချောက်ချောက်လူသက်သမားယုတ်နည်းနည်းလေးမှမထွက်မျက်မှန်ကြီးတဝင်းဝင်းနဲ့တော့ချောင်းစရာဂိုင်မျိုးပေါက်နေတယ်သူပြောကတော့မခံနိုင်လို့ဒေါသလျောက်လူသက်မှုကျူးလွန်လာရတာပါတဲ့ဟုတ်လောက်เสียရရှိပါလေဘုတ်ကင်သာလုံနေရပေမဲ့တခြားဘုတ်ကင်တွေလိုသခင်အားရကြုံမဝအလုံးမျိုးလုတ်တာမရှိရှာဖနှတ်ချုပ်ယုံထဲမှာလဲသူဟာဖနှတ်ချုပ်ကျွမ်းကျင်သူဖနှတ်ချုပ်เสียကိုလူတို့ယတနာမတက်အောင်ကျုပ်ပေါ်လဲပုံမကြအောင်လဲသလိုသာကြည့်နေကြဗျာခမားတို့ကပညာတတ်တွေပဲအဲ့ဒီလိုဒိုးဒိုးတိတ်တိတ်ပြောပြီးတော့တချို့ကိစ္စတွေမှာမသိအောင်မမြင်အောင်ဆောင်ပေးတယ်။ချွန်နာချက်တာတွေမလုံး။အလုတ်ကြီးကြထောင်သားအုပ်ထောင်သားတန်းကြီးကစစ်ဘေးဒုက္ခတွေအုပ်ကြီးတွွေ့ွေ့သွားနေတာနဲ့လဲ။ပြန်ပြန်ဖန်ဖန်တူးနေတဲ့အောင်ထင်မိပြန်တယ်။ကြည့်လေ။လက်တွေကကျွတ်ကျွတ်အိတ်လေးတွေကိုကိုစီဂိုင်လို့။အသွေးရောင်တွေကလည်းမွဲမွဲချောက်ချောက်နဲ့။အပြင်မှာဘလောက်ပဲအသားဖြူဖြူဒီထဲမှာရောက်လာရင်နဂုအဖြူရောင်အသားဟာလည်းဖြူချောက်ချောက်ပဲဖြစ်သွားပြီးတရုတ်မင်းသားအသားဖြစ်သွားရပါတယ်အစကတည်းကခံမဲမဲဆိုရင်တော့ဘော်ရင်ကြီးအသားရောင်ပေါက်လာရပါတယ်ဘလုံးမှစိုးစိုးပြေးပြေးမရှိလပါဘူးလူတိုင်းလူတိုင်းအလိုအလျောက်ကိုယ်ရောင်ကိုယ်ဝါတွေပါမှိန်သွားရတယ်လို့ပါပဲရေကြောင့်အစားတောက်ကြောင့်နေထိုင်ရမှုတွေကြောင့်နေမကနေသတူဝအစဲအဆူအဆူအငေါ့အကျဉ်းမောင်းတွေကြောင့်ရောတမင်တက်တက်နာနေဆက်ဆံခံနေရမှုတွေကြောင့်ပါအမျိုးမျိုးသောအကြောင်းကြောင့်တွေကြောင့်အလုံးသောအကျဉ်းသားထောင်သားတိုင်းလောက်ဟာကိုယ်ရောင်ကိုယ်ဝါဝဲချောက်ချောက်ဖြစ်နေရတာကြီးပဲလို့ထင်မိပါလေလက်ထဲကကျွတ်ကျွတ်အိတ်ကလေးတွေမှာလူတိုင်းလူလူပါကြတာကပလတ်စတစ်ကောစလုံးလေးတွေပါရေမုတ်ကြီးကြီးနဲ့ရေသုံးမုတ်စာလောက်ဆက်မဲ့အရွယ်တူပလတ်စတစ်ကောစလုံးလေးတွေပါဘာလို့အရွယ်တူလို့ပြောရသလဲဆိုရင်အပြင်ကထောင်ဝင်စားလာတွေ့သူကထောင်အနီးကထောင်သားတွေအတွက်ပစ္စည်းလေးတွေရောင်းတဲ့ဆိုင်မှာဘယ်လိုပစ္စည်းမျိုးဝယ်ပေးတင်တယ်လဲလို့စုံစမ်းမေးမြန်းပြီးဝယ်ပေးမယ်ဆိုရင်မရှိမဖြစ်ပစ္စည်းအဖြစ်ပြောပြီးထိုးပေးလိုက်မဲ့ပစ္စည်းနံပါတ်1ကတော့ဒီစလုံးလေးမျိုးတွေပဲဖြစ်မဲ့အပြင်အရွယ်ကလည်းဒီအရွယ်လေးတွေကြီးပဲဖြစ်တာကြောင့်ပါ။ဒါကြောင့်အယောင်သာကွာမယ်။အရွယ်ကတော့အတူတူကြီးပဲဖြစ်ပါတယ်။လူတိုင်းလူတိုင်းဟာပလတ်စတစ်ကောစလုံးလေးတွေကိုယ်စီနဲ့ကြီးဖြစ်ပါတယ်။တချို့ကတော့
ပလတ်စတစ်ကော်သလုံလေးတွေကိုရွတ်ရွတ်အိတ်ထဲမှတောင်းမထဲအပေါ်နှုတ်ခမ်းထောင်ခွေးလေးမှာအပေါက်လေးဖောက်ပြီးကျိုးရှူချီနောက်ထားပြီးပခုံးမှာလွယ်ထားရသူတွေလည်းရှိပါတယ်တနက်လွယ်ထားသလိုမျိုးလွယ်အိတ်လွယ်ထားသလိုမျိုးပေါ့လှမ်းကြည့်လိုက်ရင်လူရဲ့မျက်နှာသာသေးသေးကွဲကွဲမမြင်ရရင်ရှိမယ်လူတွေရဲ့ကိုယ်ပေါ်ကရောင်စုံကော်သလုံလေးတွေရဲ့လက်ထဲကကျွတ်ကျွတ်အိတ်ရောင်စုံလေးတွေရဲ့ကတော့ထင်ထင်ရှားရှားမြင်ရပါလိမ့်မယ်ဖုန်ကြီးနဲ့တပိတ်လိုအလုတ်ကြီးကျထောင်သားအကျဉ်းသားနဲ့ပလတ်စတစ်ကော်သလုံဟာခွဲမရနိုင်တဲ့အရေးကြီးပစ္စည်းတစ်ခုဖြစ်နေပါတယ်တကယ်ကိုဒီပလတ်စတစ်ကော်သလုံလေးတွေကလည်းအင်းစိန်နရသိန်ကြီးထဲမှာတော့အသုံးဝင်လှပါတယ်ကြည့်လေဒီကော်သလုံဟာထမင်းစားချိန်မှာထမင်းစားဖို့ဇလုံရေချိုးချိန်ကြတော့ကောရေချိုးဖို့ရေခတ်เสียခွက်ဟာဒီကော်သလုံခွက်လေးပဲပေါ့ကိုယ့်ခွက်ကိုယူသွားပြီးတော့ရေချိုးရတာရေကံပါရာကခတ်တစ်ခွက်အဲ့ဒီလိုတိုင်ပေးတာနဲ့အညီခတ်ခွင့်ရတဲ့ရေတစ်ခွက်ဟာဒီသလုံလေးခွက်ကလေးပဲပေါ့ခွက်ကြီးကြီးနဲ့တွားခတ်လို့ရတာမဟုတ်ဘူးဒီသလုံဟာလေသမားတွေရဲ့46ပေါင်ကိုက်တမာတီတင်းနှောင်းလိုပဲအင်းစိန်နရသိန်းအချင်းသားတွေရဲ့စံကိုက်စံတော်ဝင်ရေခွက်လည်းပဲဖြစ်ပါတယ်အဆောင်မှာဆိုရင်ဒီလိုကော်သလုံခွက်နဲ့အများဆုံးရေချိုးခွင့်ရတာကတော့10ခွက်ပါပဲတစ်ခါတခါရေရှားတဲ့အခါတကြံလိုခါမျိုးမှာဆိုရင်တော့ဒီလိုကော်သလုံခွက်နဲ့6ခွက်နဲ့အပြီးချိုးရတာတောင်ရှိသေးရေရှားတဲ့အခါ6ခွက်ကတော့ဟုတ်ပါပြီဘယ်နဲ့ကြံကြီးလို့အချိန်6ခွက်ဆိုတာကတော့ဘယ်လိုလဲလို့နားရှုံမသွားပါနဲ့။သိညာဆိုတာအပြင်လောကသားတွေအတွက်သာရေသပင်ပွဲတော့ရေကစားပွဲထောင်ထဲမှာကတော့အပြင်ကလူတွေရေအသုံးများချိန်ဖြစ်လို့ရေအနည်းဆုံးပဲလာတဲ့အချိန်ရေချိုးခွင့်ခွက်ရေအနည်းဆုံးပဲချိုးရချိန်လေ။ဒီကော်သလုံခွက်ရဲ့နောက်ထပ်အသုံးဝင်လက်တွေ့အသုံးချတန်မိုးကြီးတစ်မျိုးကတော့ရကြရင်အိယာဝင်ရင်ခေါင်းအောင်ပေါ်ဇလုံးလေးကိုမှောက်ပြီးပစိုးစုပ်ဒါမှမဟုတ်အိမ်ကြီးလေးနဲ့ပတ်ပြီးချထားအသုံးပြုလိုက်ရင်ခေါင်းအောင်ဖြစ်အသုံးတော်ခံရှာတော့တာပေါ်ကော်သလုံးခွက်ရောင်စုံဂျူဂျူအိတ်မျိုးစုံရောင်စုံနဲ့အလုတ်ကြီးကြအကျဉ်းသားတန်းကြီးဟာအလုတ်ကြီးဝင်းနဲ့ရောက်လာပြီးတဲ့နောက်မှာတော့ကို့အလုတ်ယုံဌာနဘက်ရှိရာသည်ကိုချို့ပြီးဝင်းလာကြရတယ်ကိုဘုံနဲ့ကိုကိုအုပ်စုနဲ့ကိုပေါ်ရကံလက်သမားဘဘဲတို့ကတော့ဘဲဘဲဖနှတ်ချုပ်စာအုပ်ချုပ်တို့ကတော့ညာဘက်ဆိုတော့အကျဉ်းသားတန်းအကျဉ်းသားအုပ်ကြီးကိုနှစ်ပိုင်းခွဲပလိုက်သလိုဖြစ်သွားတယ်လမ်းမကြီးချထားတဲ့ဟိုဘက်ရက်ကွက်နဲ့ဒီဘက်ရက်ကွက်လေးလိုဖြစ်သွားတယ်ရကံဘုတ်တွေကဖြစ်တဲ့အကိုကြီးကိုလတ်ရွှေဦးလေးဘိုးစိုးတင်ဦးထွန်းအောင်ဦးဖေတင်ကိုဖြိုးထိန်စားတဲ့ကျွန်တော်တို့ငားညညီနောင်တို့ကဘဲဘဲချမ်းစီချိုးဝင်သွားတာလှမ်းမြင်ရတယ်။ကျွန်တော်တို့ဖနှတ်ချုပ်30ဘုတ်က14ယောက်ကိုပြန်ကြည့်လိုက်မယ်ဆိုရင်လဲတန်းစီကိုတင်သိန်းတယောက်ကလွဲရင်ကျန်တဲ့73ယောက်လုံးဟာနိုင်ငံရေးမှုတွေကြီး။ဒါပေမဲ့အလုံးငားညတွေကြီးတော့မဟုတ်။ဘင်းကြီးစောရှက်ဖနဲ့ကိုစိုးထွတ်တို့ကတော့စက်ခွန်တစ်တွေကျွန်တော်အပါဝင်ဘိုးစင်ကော့ငတန်းကြောင့်ဆိုဝင်ပလောင်အောင်ဆန်းကိုပေါမောင်တိတ်ဇင်လင်းခေါ်ကိုထိတ်အောင်အဘဥဘဥဥထွန်းမြင့်ဥကျော်မြင့်ဥမျက်စိဥအောင်ကြီးတို့ကတော့ငားညတွေအခန်းနှစ်ဖနှတ်ချုပ်ယုံကယုံကြီးနှစ်ယုံကျွန်တော်တို့ကဖနှတ်ချုပ်ဆက်တွေပါရှိတဲ့ပထမယုံကြီးတဲ့ဝင်လိုက်ချိန်မှာလူကြီးတွေဖြစ်တဲ့အဘဥဘဥဥထွန်းမြင့်ဥမျက်စိဦးကျော်မြင့်ဦးအောင်ကြည်တို့တွေကတော့တရေပြားချက်ကြီးတွေပဲထားတဲ့ဒုတိယယုံထဲကိုအရှိုးအရှိုးဝင်သွားကြတယ်။ဘုဆိုးထွတ်ကြီးဟာယုံထဲကိုရောက်တာနဲ့သူ့ဖနှတ်ချုပ်ဆက်ကြီးပဲချိတ်ပြစ်ထားခဲ့တဲ့လက်နှစ်ဖက်လုံးမရှိတော့တဲ့သူ့ရဲ့ပဇွန်စီသွေးရောင်အင်ကြီးစုပ်ကြီးကိုလဲလဲဝတ်ဆင်ခြင်းအမှုပြုနေပြီ။အလုံးဝင်တော့မဲဆိုတဲ့ဒီဇိုင်းအပြည့်နဲ့ပေါ့သူ့အင်ကြီးရဲ့မူလအယောင်ဟာပဇွန်သွေးအောင်ဖြစ်ပေမဲ့ဆက်စီတွေအလိမ့်လိမ့်ရေးညော်တွေအထက်ထက်နဲ့ဆိုတော့တရက်ထဲပန်းရိုက်ဆင်လို့လို့အကွက်ကွက်အပြောက်ပြောက်ဖြစ်ပေါ်နေပါလေ။မုတ်စိတ်မွေးတွေပတိုင်းမွေးတွေနဲ့အပြင်ဇာမင်ကလည်း
ဖွာလန်ကျဲအောင်ထိုးထိုးထောင်ထောင်ဖြစ်နေတဲ့ကိုစိုးထွတ်ကြီးရဲ့ဒီဇိုင်းဟာတကယ်ဆက်စရာကြီးပုံပေါက်နေတယ်ပြီးတော့မှဘယ်အရာထားမှမသိရတဲ့သူ့ရဲ့စေတံတူဝါယိုတက်ကြီးတဲ့ကိုစေမုံတွေဖြည့်မိတို့ပြီးသူ့ရဲ့ဆက်ကြီးနောက်မှာစောင်းကြောင်ထိုင်ရင်တဖွာပြီးတဖွာအားရပါရဖွာတော်မူနေတယ်ဘိုးစင်ကော့ကတော့ကိုတင်သိသိပွဲပေါ်တင်ထားတဲ့တူတွေနဲ့ဖနှက်ရိုက်တန်တွေကိုသွားယူလာပြီးကျွန်တော်တို့ကိုဝေမျှပေးတယ်ကိုလူတို့ဟိုရှိကဖနှက်ပုံကိုဒီနေ့တနေ့လုံးအချိန်ဆွဲပြီးတော့ထင်းတယ်လို့လဲတယ်လို့သာရိုက်ပြလိုက်ကြဖို့ပဲကျွန်တော်တို့ရှိမလမကန်မှာဘေကုံသေးသေးလေးတွေတက်ထားတဲ့ဖနှက်ရိုက်အလုံးစပွဲရှည်ကြီးတစ်လုံးအဲ့ဒီအပေါ်မှာခွာရိုက်ဖို့လိုနေသေးတဲ့ဖနှက်ပုံကြီးတစ်ပုံတရင်ရှုဖနှက်ပုံညာကြီးတွေကျွန်တော်တို့ကကျွန်တော်တို့လက်ဆွဲတော့ရွတ်ရွတ်အိတ်ကလေးတွေစုပုံထားရာဖနှက်ယုံတောင်ခွေးလင်းနာထိုင်ပြီးတကားသမီးပြောဆိုနေကြရာကတတ်နိုင်သမျှအချိန်ဆွဲနိုင်သမျှဆွဲပြီးထလာခဲ့ကြတယ်ဒီဖနှက်တွေကမအေယုံဝါတာတွေစီးဖို့လားမသိဘူးအကုန်လုံးတန်နေချော်ပြီးတော့မသိမသာရိုက်ပြပြအတန်းကြောင့်စိုးဝင်းကြီးကလေးတန်းတိုးတိုးနဲ့ပြောတယ်သူ့ပုံကပိမ့်ပိမ့်ရှည်ရှည်သူ့ရဲ့နဲ့အပြိုင်သူ့ရဲ့လေတန်းကြီးကလည်းခက်ရှည်ရှည်ရှည်သုံးကများသူ့တန်းစည်းဘုတ်ထွက်ရတဲ့နေများဆိုရင်မမမမနဲ့သူ့ပုံမှန်သွင်ပြင်ဟာအလူကန်ထက်အဖွဲကြီးကိုဥဆောင်ခေါ်ယူလာရတဲ့ဂောဘကလူကြီးကင်မျိုးပေါက်နေတယ်။အဲ့လိုခါမျိုးဆိုရင်ဘိုးစင်ကော့ကသူ့တငယ်ချင်းရဲဘော်ရဲဘက်ကြီးကိုကြည်ရင်နောက်ကနေတခွိခွိနဲ့သဘောကျနေတတ်တယ်။ဘိုးစင်ကော့ကရည်ကြည်သာရည်ကြည်နဲ့ငတိုင်းချောင်းဆိုတာတနေတဲ့လူလူတောင်ပြောလို့ရတယ်လို့ငယ်တငယ်ချင်းလဲငယ်တငယ်ချင်းတွေလက်ကတူចောင်းသားတွေဘဝတုန်းကလည်းចောင်းသားတပိတ်ကိစ္စနဲ့ထောင်ထဲအတူတူရောက်ခဲ့ကြဘူးသူတွေကံတူအချိုးပိတ်တွေဖြစ်တယ်လို့အခုလဲနိုင်ငံရေးအမှုအတူတူနဲ့ထောင်ထဲအတူတူရောက်ခဲ့ရပြန်သူတွေဖြစ်ပါတယ်တကယ်ကဘိုးစင်ကော့ရဲ့နာမည်ရင်းကတင်ဝင်ဒါပေမဲ့သူ့ကိုဘသူကမှတင်ဝင်းလို့မခေါ်နာမည်ရင်းကိုတင်ဝင်းဆိုတာကိုတောင်းတော်တော်များများကတော့မေ့နေကြပြီဘိုးစင်ကော့အဖြစ်နဲ့ပဲသိနေကြတာကြာပြီအဲ့ဒီလိုဘိုးစင်ကော့နာမည်တွင်းလာရတာကလည်းနောက်ခံသမိုင်းကြောင့်ကရှိပြီးသားသူကတကယ်ဘောလုံးသမားအာကသသမားပထမတော့လက်ရွေးစင်ဘောလုံးသမားအထီတောင်ဖြစ်ခဲ့ဘူးသေးတယ်ဆိုလားပဲအဲ့ဒီတော့ကမမပြီကိုလာပြီးဘောလုံးနှိပြဆရာလာလောက်ပေးသူကရုရှားကနာမည်ကဘိုးစင်ကော့လို့ပဲထင်ပါတယ်အဲ့ဒီဘောလုံးနှိပြကြီးနဲ့ညနေပေါက်ညနေကျတော်တော်လေးဆင်နေထောင်ထောင်မောင်းမောင်းနဲ့ဘောလုံးသမားလည်းဖြစ်နေတဲ့သူ့ကိုသူ့ရဲ့မိတ်ဆွေတွေကဘိုးစင်ကော့ဘိုးစင်ကော့လို့ခေါ်နေကြရတာကနေဘိုးစင်ကော့နာမည်ရလာတာလို့ဆိုကြတယ်ဒါပေမဲ့အဲ့ဒီလိုဘိုးစင်ကော့နာမည်တွင်ခဲ့ရတာသူ့အတွက်တော့ငူအထက်ရဲအားတန်တရာအဖြစ်မျိုးပဲပြောရမလားအခုဆိုဂျိုးဝင်မွေဖို့အရင်နေ့တခုထပ်ပေးလိုက်ရတာလို့ပဲပြောရမလားမပြောတာဗလာကြီးအစောခံလိုက်ရပြီးမှဒီနာမည်ဟာပုံမခိုင်မအောင်ကင်မွန်တက်ပြီးသားဖြစ်သွားရတယ်အဖြစ်ကဒီလိုပထမဦးဆုံးအချိန်ထောင်ထဲဝင်ရတော့သူ့ကိုဘိုးစင်ကော့ဘိုးစင်ကော့လို့လဲတော်တော်များများကခေါ်နေကြတာကြားထားပုံရတဲ့ထောက်လိုက်ရဲ့အမျိုးရုပ်တွေကမအေယုမင်းကရုရှားကိုအဖေခေါ်ခြင်းနဲ့ကောင်ကွန်မြူနစ်စိတ်ပေါက်နေတဲ့ကောင်ပေါ့ဟုတ်လားနာမည်ကဘိုးစင်ကော့ဆိုဟမ်အဲ့ဒီလိုဆိုပြီးဘယ်ညာဖေးလိုက်ကြတာခံလိုက်ရရှာပါလေဘောလုံးသမားမို့ခေါ်ကြတာပါဗျာဘိုးစင်ကော့ဆိုတာဘောလုံးသမားပါဗျာကွန်မြူနီကောင်းဆောင်တယောက်ရဲ့နာမည်မဟုတ်ရပါဘူးအဲ့ဒီလိုမနေ့ကြီးရှင်းပြလိုက်ရတာတောင်းအရိုက်နဲ့ခံရဘေးကတော့လုံးဝကင်းကင်းရှင်းရှင်းမလွတ်ခဲ့လို့ဆိုပါတယ်ထောက်လိုင်းရေးတွေဘဝသုဒ္ဓပြည့်စုံလိုက်ပုံများကတော့တော်လိုက်ပုံကတော့အံ့ဘွယ်သုဒ္ဓပါပဲသူတို့မသိတာအပြည့်ကြံဖန်ရှာတတ်တာကအရေးမကြီးခံရသူအဖို့ကတော့တသက်မှတ်သားစရာပါပဲဒီလိုနဲ့ဘိုးစင်ကော့ဆိုတဲ့နာမည်ဟာပို့ပို့ပြီးခိုင်မာလာခဲ့ရရင်အမေပေးတဲ့နာမည်ထက်ပို့ပို့ပြီးတွင်ကျယ်လာခဲ့ရသူအတိအမှတ်ပြုခံရသူဖြစ်လာတယ်နောက်တစ်ယောက်ကတော့ပလောင်အောင်ဆန်း
ကျွန်တော်တို့ဘုတ်ထဲမှာတော့အရက်အပူဆုံးတော်တော့ကိုတိတိသာသာပူလွန်းလှရှာသူတယောက်ဖြစ်ပါတယ်ဘလောင်အောင်ဆန်းလို့ခေါ်ကြပေမဲ့တကယ်တော့သူဟာဗမာစစ်စစ်တယောက်တော့ခုသွားရမှာဘလောင်ဒေတာထဲမှာပဲအနေကြလာခဲ့ရသူမို့ဘလောင်အောင်ဆန်းလို့နာမည်တွင်းလာရသူဖြစ်ပါတယ်ကျွန်တော်တို့ရဲ့ဘကိုးသားကိုမောင်မောင်တိတ်ကြီးကိုတော့အများကကိုတိတ်ကိုတိတ်ကြီးလို့ပဲခေါ်ကြတယ်တယောက်သွေးပါသူမို့အသားအရောင်ကဖြူးနေပေမဲ့ဒီထဲမှာတော့ဘယ်ကလာဖြူဝင်းကြီးစဲနေပါမလဲဖြူဖက်ဖြူရော်ပေါ့ကိုကိုင်းမြတ်မှာအနက်ကလေးနဲ့ပါဝါတက်မှန်ကဘဲဥပုံလေးနဲ့တကယ်ကိုပညာရှိတယောက်ပုံထွက်နေတယ်သွားတာလာတာကတော့ခက်သွက်သွက်ထီကနေဆိုကိုတိတ်ပါပြီလို့တောင်းပြောရမလားမပြောတာဥဒန်ရေခဲနှုံကလည်းကိုတိတ်တို့ကရှေ့ကအခုလဲဟောဒီငားညာအုပ်ကြီးထဲမှာသယင်းဝင်အင်းဝင်ပါလာပြန်ပြီသူနဲ့ပတ်သက်လို့ကနိုင်ငံရေးလောကမှာပြောသမတ်တွင်းနေတာရှိတယ်သူကစိတ်ကခက်ထက်ထက်သူ့အမေကသူ့ကိုချစ်လိုက်ပုံကလည်းတုံးနေအောင်ကိုချစ်ရှာတယ်နာမည်တောင်ဘယ်တော့မှအပြည့်မခေါ်အတိတ်လိုပဲခေါ်တယ်ဥဒန်ရေခဲမှုနဲ့ကျောင်းသားဘဝထောင်ထဲဝင်ခဲ့ရတော့ကိုတိတ်ရဲ့ချစ်လောက်သာသောအမေကြီးဟာသားလေးအတိတ်အတွက်မျက်ရည်တွေတဝေဝေနဲ့တပတ်မှထောင်ဝင်စာအပြည့်မခံမရောက်ရအောင်လာရှာတယ်အချစ်ဆုံးသားအတွက်ကောင်းတို့ရာရာလေးတွေထောင်ဝင်စာပို့လို့ရတာလေးတွေလာပို့ရင်သားရဲ့မျက်နှာလာလာကြည့်ရှာတယ်နေတိုင်းနေတိုင်းထောင်ဝင်စာများလာတွေ့လို့ရမယ်ဆိုရင်သူသားလေးကိုနေတိုင်းမြင်နိုင်မှုဘကိုးတောင်မပြန်ထောင်မူဝါနဲ့နေရနေရမှာပဲဖြစ်တယ်လို့ညအိပ်ပြီးတောင်နေတိုင်းထောင်ဝင်စာလာတွေ့နေမဲ့အမေမျိုးပေးကျင်နာတွေပေးပြီးအကျဉ်းသားကြီးလုံးလုံးဖြစ်ရတဲ့သားကြီးကြီးရဲ့မျက်နာကိုကြည့်ကြည့်ပြီးမျက်ရည်လဲရွဲ့နဲ့အမြဲလိုလိုငိုတက်ရှာတဲ့စိတ်ကထက်ထက်ဖြစ်တဲ့ကိုတိတ်ကြီးကတနေ့တော့အမေကျွန်ုပ်ကိုလာလာတွေ့ပြီးတော့အခုလိုငုံငုံနေရင်အမေမလာခဲ့နဲ့တော့အမေငိုရင်နောက်ကျွန်ုပ်ဒီလာမတွေ့နဲ့တော့အဲ့လိုပြောလိုက်မိတယ်အမေကသားရဲ့မျက်နှာကိုတဝါကြီးကြည့်ပြီးခေါင်းကြီးကိုညိတ်ပြရှာတယ်ထုံးစံအတိုင်းပဲနောက်တစ်ပတ်ရောက်တော့လဲအမေကထောင်ဝင်စာအိတ်ဆွဲပြီးရောက်လာခဲ့ပြန်တယ်ထောင်ဝင်စာအိတ်လေးဆွဲပြီးထုံးစံအတိုင်းသားရဲ့မျက်နှာတဝါကြီးငေးကြည့်နေပြီးဒီတစ်ခါဒီလိုပြောရှာတယ်သားအတိတ်အမေမငုံဘူးနော်သားအတိတ်အမေမငိုဘူးနော်အဲ့ဒီလိုစိုးနဲ့ကြေခွဲသားကြီးနဲ့ပြောရင်းကနေမျက်နာပြေမောမျက်ရည်လုံးကြီးတွေထိတ်မရသိမ့်မရလိမ့်လိမ့်လိမ့်စိကြနေရှာတယ်အမေမငိုဘူးနော်လို့အတင်းအတင်းပြီးပြောနေရင်းကနေရှိုက်သားကြီးကထွက်နေရှာတယ်ရင်ထဲကငိုနေတာကိုဘလို့လို့ထိတ်နိုင်ရှာမှလည်းလေကိုတိတ်ရဲ့သားအမေမငိုဘူးနော်လို့သားကျင်နလအောင်ကျိုးသားပန်းသားတုံတုံကြီးကြီးတဖွားဖွားပြောဆိုနေရင်းကမျက်ရည်တွေတွေတွေစည်းကြနေရှာတဲ့မိခင်တယောက်ရဲ့မျက်နှာကိုမြင်လိုက်ရတဲ့သူတိုင်းယဉ်နှင်းကြရပါတယ်နောက်တစ်ခါသားစီမလာရမှဆိုလို့သားကမလာခဲနဲ့တော့လို့ပြောမှဆိုလို့စိတ်ကြီးတဲ့သားကစိတ်ခုပြီးနောက်ထွက်မတွေ့တော့မှဆိုလို့တကယ်ငိုချင်းနေတာကိုပြန်ဖာကျိုးသားထိတ်ချုပ်နေရင်းကနေရင်ထဲကနေလိုက်တက်လာနေတဲ့ငိုတန်တဝက်ရှိုက်တန်တဝက်ကြီးနဲ့မျက်ရည်တွေတွေ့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 စည်းကြနေရှာတဲ့ကိုတိတ်ရဲ့အမေပုံကိုနှလုံးသားရှိသူတိုင်းကပြောမဆုံးနိုင်အောင်ဖြစ်ခဲ့ကြရပါတယ်ပြောသမတ်တွင်ခဲ့ရပါတယ်နောက်တစ်ယောက်ကတော့ကျွန်တော်တို့ရဲ့ဇင်လင်းခေါ်ကိုထေးအောင်ကြီးပါဒီတစ်ခေါက်ထောင်ထဲရောက်ခဲ့ရသူတွေထဲမှာကိုထေးအောင်ကနှစ်ယောက်ဖြစ်နေပါတယ်တယောက်ကမော်တာထိအောင်ဒါကြောင့်ရုတ်တရက်လှန့်ကြည့်လိုက်ရင်ဆိုဖီးရဲ့ပစ္စည်းမဲ့ခေါင်းဆောင်ကြီးလီနင်နဲ့ခက်ဆင်ဆင်တူတဲ့အထူးသဖြင့်လီနင်ရဲ့နှစ်ဖူးကြီးနဲ့နှစ်ဖူးရည်နဲ့ဒူးရည်တော်တော်တူတဲ့နှစ်ဖူးကြီးလည်းရှိတဲ့ကျွန်တော်တို့ရဲ့ကိုထိအောင်ကြီးကိုလီနင်ထိအောင်လို့ပဲ
ကင်မွန်တက်ခေါ်ကြပါတယ်သူကအေးအေးဆေးဆေးတည်တည်ငြိမ်ငြိမ်နဲ့လူကြီးဆန်သူဖြစ်ပါတယ်ကျွန်တော်တို့တည်းလဲအသက်ရွယ်အားဖြင့်ကြီးသူဝါအားဖြင့်လည်းကြီးသူပါထောင်ထဲဝင်ခဲ့ရတဲ့အချိန်မှာသမီးနှစ်ယောက်ရဲ့အဖေကျွန်တော်တို့ကတော့သူ့ကိုသူ့ကွယ်ရာမှာလီနေကြီးလို့ပဲခေါ်ကြပါတယ်သူနဲ့ကျွန်တော်ဟာအဆောင်မှာတခါနဲ့လည်းအတူနေရုံမကအဲ့တော့လေဘေးကျင်ကပ်ဘေးကျင်ကပ်ဆိုတာတကယ့်ကိုဘေးကျင်ကပ်ပါပလက်လန်အိတ်သားယုံပြောတခင်းသာရှာရှာပါပါနေရာလေးသာရတာမို့တယောက်နဲ့တယောက်ဟာထိဆက်နေတာပါပဲသူ့လိုပဲကျွန်တော်ရဲ့ဘေးတစ်ဖက်မှာဘေးကျင်ကပ်လာကြသူကတော့တွန်တေးကခရိယန်သင်းဟုတ်ဆရာတော်ကြီးဆရာစောဒန်နီယယ်ပါဆရာတဲ့ကြီးကကရင်အမျိုးသားပါသူရဲ့ဇနီးက KNU ခေါင်းဆောင်ကြီးမန်းပတ်ဆန်ရဲ့ဒူမတောင်တော်တယ်လို့ထင်ပါလေ။သူက KNU နဲ့ပတ်သက်ပြီးပါလာတဲ့စက်ခွန်တင်နှစ်ပါ။တခါတရံအပြင်ကစီမံချက်ကြောင့်တတိတီဆိုတာတွေအစုလိုက်ပြုံးလိုက်ဒိန်းယုံပြီးဝင်လာတဲ့အခါများမှာဆိုရင်ကျွန်တော်တို့ရဲ့တကူစားနေရာလေးတွေပါထတ်ကြုံပေးလိုက်ရပြီးလီနေကြီးတို့ဆရာတဲ့ကြီးတို့ဟာကျွန်တော်ရဲ့ဘေးကျင်းကအဖြစ်ကနေကြောကျင်းကရင်ရင်းကအဆင့်ထိအောင်ရောက်ရောက်သွားရပါသေးတယ်။တတိတီများခင်ဗျာကတော့အချို့များရှေးဘုံကြီးနဲ့သေးဟိုအနာခေါင်းဆိုင်အိပ်ရတော့တဲ့အထိဖြစ်သွားရပါတယ်။ကျွန်တော်တို့ကမှတတ်နိုင်သမျှဦးနိုင်သမျှပူးကတ်ကျုံယုံမပေးဘူးဆိုရင်တတိတီများအဖြစ်ဟာဒီကောင်ဒီတွေးကြီးလိုကျွန်တော်တို့ကမှတတ်နိုင်သမျှပူးနိုင်သမျှပူးကတ်ကျုံယုံမပေးဘူးဆိုရင်တတိတီတွေရဲ့အဖြစ်ဟာတီကောင်တီတွင်းကြီးလိုလုံထွေတွန့်လိန်နေရုံမျှမကဒူတန်းသီးလုတ်သူရဲ့မဆန့်ဆန့်အောင်တရေခပတ်တရမ်းရမ်းနဲ့အတင်းရိုက်သွင်းပေးနေမှုကိုမမြင်ရဆရာကောင်းတော့အောင်မြင်ရကြားရပါလိမ့်မယ်လူသားစင်စစ်တွေကနေတရိတ်ဆန်တဲ့အဖြစ်ဆိုးရတဲ့ဘဝကြားရောက်နေရသူတွေကိုလုံငနယ်ခဲကနယ်မြဝါထင်းနေတွေ့မြင်ရနိုင်တဲ့နေရာကတော့ထောင်လိုပဲဆိုလိုက်ချင်ပါတယ်။ထောင်အာဏာပိုင်ပကွက်သားတွေထောင်ခြေသေးလက်သေးတွေစီမံမှကျင်းဝါလေးရှိတဲ့ထောင်กว่าဘာမှတလဲမိမေလင်းအိမ်နေတယ်လို့နေလို့မရဘူး။မနိုင်နိုင်အောင်ကြိုင်မယ်။ထောင်ကမနိုင်လို့နိုင်ငံတော်အစိုးရရဲ့ပြန်ခေါ်သွားပါတော့လို့အစိုးရတွေကိုပြန်ပို့ရတာထောင်သမိုင်းမှာဘယ်တော့မှမရှိခဲ့ဘူး။ဘယ်တော့မှလည်းရှိမှာမဟုတ်ဘူးအဲ့ဒီလိုလူမဆန်လွန်းလာတဲ့အမြင်သဘောထားတွေနဲ့အညီရရဆက်ဆက်နှိပ်ကွပြီးပြတတ်တာဟာသမယိုးကျဖြစ်နေသလိုထောင်မဆန်တော့လို့ထောင်နဲ့ထပ်မပို့ကြပါနဲ့တော့ထပ်မထဲကြပါနဲ့တော့လို့တော့ဘယ်သူမှပြောကြဆိုကြလိမ့်မယ်မဟုတ်အဆန့်ဆန့်အောင်ထဲကြဖို့ဒီလိုကြီးလိုဖြစ်နေုံမကငပိသိငချင်းသိကနေနမ်းပြာကြီးပါထွက်ကြကြမဆန့်ဆန့်အောင်ထဲ့ပြဖို့အတင်းရိုက်နဲ့ချိန်နှင်းပြကြမယ်သာဖြစ်ပါတယ်အဲ့ဒီလိုအခါတိုင်းကျွန်တော်ဘေးကျင်းကပ်ခရစ်ယာန်သင်းဟုတ်ဆရာတော်ကြီးဇာဒန်နီယယ်ဟာမေဂျော်ကြီးတွေထောင်းနေအောင်အာယုကိုတင်းတင်းကျိတ်နေတတ်သလိုကျွန်တော်ရဲ့ဘေးကျင်းကပ်ကြီးကိုထေးအောင်ကလည်းတပည့်ရှေကြီးတွေကိုအဆက်မပြတ်ခြာရင်းမျက်မှောင်ကြီးကိုကြုံနေတတ်ပါတယ်နီနေကြီးနဲ့ကျွန်တော်ဟာမကြမကြတာဝန်ကျတတ်တဲ့ဟင်းချက်တာဝန်ခံရမယ့်နေ့တွေမှာလည်းအတူတူအလဲကျဟင်းချက်တာဝန်ကြတိုင်းနှစ်ယောက်တည်းတွဲကြရရင်သူနဲ့ကျွန်တော်ဟာတွဲတယ်မနေ့စာကတော့အများအားဖြင့်ပုံစံပဲဟင်းရှိပြီးသားစနစ်တကျတိုင်းတိတွက်ချက်စားရတဲ့ဘုံရိတ်ခါပါဆယ်တုံလေးတွေကသင့်လျော်ရာဟင်းတစ်ခုခုနဲ့တွဲဖက်စားလိုက်ကြုံသာပါဆယ်လာနိုင်သူဖြစ်စေမလာနိုင်သူဖြစ်စေကျွန်တော်တို့ငါးညာအုပ်ဖနှက်ချုပ်ဝင်အလုံးဟာကိုမိသားစုတီကထောင်းဝင်စားလာတွေ့လို့ရလာခဲ့သမျှဘုံဖြစ်နဲ့အနန္တသိစီစူသီးထပြီးအတူခွဲတန်းကြစားတော့ကြပါတယ်ဒီဘုံရိတ်ခါတုပ်လေးကိုအသွာအပြန်အလဲကျဆွဲပြီးယရနာတုပ်ကြီးကိုစောင့်ရှောက်နေရတာထက်မလျှော့တဲ့သတိဝရိယမျိုးနဲ့ထိမ့်သိမ့်စောင့်ရှောက်ကြရပါတယ်ဒါကဘုံပစ္စည်းလေအလုတ်ကြီးထဲမှာတိမ့်ထားခဲ့လို့လည်းမဖြစ်သလိုအဆောင်ကခန်းထဲမှာခြံထားပစ်ခဲ့လို့လည်း
လုံယုံစိတ်ချရတာမဟုတ်တယောက်ယောက်ကဖေးသွားရင်အလုံးငါကြောဆိုင်သွားနိုင်တယ်အပြင်မှာအိမ်မှာတခိုးခိုးခံရတာဟာထောင်ထဲမှာပါဆက်ထုတ်ခိုးခံရတာလောက်ဆုံးရှုံးနေတာမှုမကြီးနိုင်ညနေသားဟာအသားသားရက်ကလွဲလို့ထောင်ထဲမှာတော့အဆိုးဆုံးဝတ်တောင်မှစားမှာမဟုတ်တဲ့ဟင်ဒီတော့ဘုံရိတ်ခါပါဆက်ထုတ်ထဲကဟင်းရွေးဟင်းရလေးတွေနဲ့မစားရမတော့ရဲ့နေပုံညစာတိုင်းတိချန်ထားရတာလေးတွေနဲ့ဟင်းသီးဟင်းရွက်လေးတွေအကြံဖန်လှုပ်ရှားဖွေပြီးရဖန်ရခါဆေးလိမ့်နဲ့ဝယ်ယူပြီးရောနှောချက်ပြုတ်တဲ့ချက်ဟင်းလေးတစ်ခွက်ပေါအောင်လုပ်ရတယ်ဟင်းချက်စားရတယ်ဆိုလို့လွယ်လွယ်ကူကူများတော့မထင်လိုက်ပါနဲ့ထောင်ထဲမှာထောင်ဥပဒေအရကဟင်းချက်စားဖို့နေနေသားသားမိတောင်ငွေခွင့်ရှိတာမဟုတ်ဒီကြားထဲကသိသာသိသေးမမြင်သေးနီးနဲ့ခိုးဝက်ပြီးချက်ပြုတ်ကြရတာဒင်းဖြစ်သုံးဖို့တစ်တူတစ္ဆာရေပေါ်စာကအစာလက်သမားဘုတ်တာဝန်ရအကြံဖန်လို့သူနဲ့ဆက်သွယ်ပြီးဆေးလိပ်ပေးဝယ်ထားရတိမ့်စီဝတ်သူထားရတာဟင်းသီးဟင်းရွက်ကြတော့ကောတောင်ရဘုတ်ကြတဲ့လူစီကနေဆေးလိပ်ပေးပြီးအကြံဖန်လို့ဝယ်ထားရတာဒါတောင်တရားဝင်ရောင်းဝယ်လို့ရတာမဟုတ်ရောင်းသူရောဝယ်ပါအကြီးကျယ်ပြဿနာအရှာခံရနိုင်ပြီးအပြင်မှာစက်လေတစည်းလုံးမှောင်ခိုမှုထက်ကြီးစွာနိုင်တယ်။အဲ့ဒီလိုအကြံဖန်လုပ်ပြီးရအောင်ဝယ်ရှာရမယ့်ကိစ္စမျိုးမှာတော့ဘုဇင်ကိုကြီးဟာကျွန်တော်တို့ထဲမှာအထက်မြက်ဆုံး။ဝယ်တာမှာအကူရသလိုရအောင်ကြံဖန်ရမှာလည်းအစွမ်းအစကြီးမားပါပေတယ်။ကျွန်တော်တို့ဖနှက်ချုပ်ထဲမှာတောင်းရဆိုင်ခင်းသေးသေးလေးတစ်ခုရှိပါတယ်။ဖနှက်ချုပ်ရေကံပါရရဲ့အပိုင်စားရရေကံဘေးကသူကိုယ်တိုင်အကြံဖန်လို့စိုက်ပြုတ်ထားခဲ့တဲ့စိုက်ခင်းငယ်လေးဖြစ်ပါတယ်။ရာသီချိန်လိုက်ချင်းမောင်မုံညင်းခရံသီငရုတ်သီဟင်းနှုံွယ်တွေစိုက်ပြုတ်ထားလိမ့်ရှိပါတယ်။အဲ့ဒီလိုလောက်ကိုင်းနိုင်မှုဒီလိုရေကံလေးရဲ့ရေကံပါရဖြစ်ဖို့အပြင်ကမိသားစုကနေသက်ဆိုင်ရာထောင်မှုထောင်ပိုင်းအာဏာပိုင်တွေကိုလိုင်းဝင်ပြီးမှပိုင်သာရထားတာပါ။နိုင်ဝင်နေဆိုတာကျင်းနဲ့လောက်အောင်လက်ထိုးလိုက်ရတာပါကျွန်တော်တို့ဖနှက်ချုပ်ရဲ့ရေကံပါရဟာဓမြမှုနဲ့ကြက်လာခဲ့တဲ့ဓမြကြီးတယောက်ဓမြဘူးရုပ်ကလည်းတကယ့်ကိုဓမြရုပ်အမြဲတမ်းမှုန်တေတေဒါပေမဲ့အဆောင်ရေကံပါရခပိုင်းနဲ့ cross ဆိုတဲ့ကောင်လေးလောက်တော့သိပ်မိုက်မိုက်ရိုင်းရိုင်းမရှိလား cross ဆိုတဲ့ကောင်ကတော့ရေချိုးချခြင်းများဆိုရင်အလျားဝါတရိုက်သားသာအနန္တလန်ကြော်ကြော်လောက်ရှိမဲ့လေးတောင်ပုံရေကနှုတ်ခမ်းပေါ်ပင်ရပြခပတ်ကိုလက်ကရံပြီးလှက်ပတ်ပြေးနေတဲ့ရင်ခတ်တစ်ခွက်ခတ်တစ်ခွက်အဲ့ဒီလိုအမိန်ပေးဩနေတတ်တယ်ခတ်ဆိုတဲ့အသံမထွက်မီရေတစ်ခွက်လောက်များရောင်မခတ်မီလို့ကတော့ဖြန့်ငနဲ့နေအောင်လက်ကခပတ်ကခပတ်စာကျွေးပြီးသားဖြစ်နေပြီသူ့ကိုစဲလိုက်နဲ့လိုင်းဝင်ထားပြီးသားလူဆိုရင်တော့ခတ်တော့တဲ့နှစ်ခွက်လောက်စင့်ချိုးပြီးသားဖြစ်နေရင်လဲသူခပတ်ကမမြင်အောင်ဆောင်းသွားပြီးသားဖြစ်နေပြီဖနှချုပ်ရေကန်ဓမြဘူကတော့ကျွန်တော်တို့အပေါ်ဒီလောက်အာဏာမပြလားဘူစင်ကော့ကတော့ဒီဓမြဘူနဲ့အကြောင်းသိလာပြီးဓမြစိုက်ခင်းကနေဟင်းသီးဟင်းရွက်ကိုတောင်ရအောင်ယူတတ်တယ်တခါတည်းရန်တောက်ယူလိုက်တခါတည်းရန်စဲလိပ်ပေးဝယ်လိုက်နေပေါ်ဘုဇင်ကော့ရဲ့စီယုံရင်နီနာကတော့ဓမြဘူကိုစေးကုပေးခြင်းဓမြဘူရဲ့ဖေမှာသွေးသူနာကြီးပေါက်နေတာကိုသွားခွဲပေးပြီးမြှင့်ပေးတာအနာကိုဖန်ရင်စေးပေးတာတွေလုပ်ရင်စီယုံရင်စင့်ထားလိုက်တာဖြစ်ပါတယ်ဘုဇင်ကော့ကြီးဓမြဘူစီသွားပြီးတော့ဖင်ကသွေးသူနာကိုခွဲစိတ်ခံဝင်နေတာမြင်ခဲ့ရတဲ့ကိုစိုးဝင်းကတော့ဘုဇင်ကော့တော့အော်ပရေရှင်းဝင်နေပြီအဲ့ဒီလိုဘိုးစင်ကော့မကြအောင်ကျွန်တော်တို့စီလာပြီးနောက်ဆဆပြောတတ်တယ်ကျွန်တော်တို့မှပြုံးရရတယ်အဲ့ဒီလိုအကြံဖတ်မျိုးစုံနဲ့ရယူထားကြရတဲ့ရာသီအလိုက်ဟင်းသီးဟင်းရွက်လေးတွေကိုပါဆယ်ထုတ်ပါအိမ်ဖို့ဟင်းလေးတွေနဲ့သိလျော်သလိုရောနှောချက်ပြုတ်ရေးတာဝန်တနည်းအားဖြင့်ညနေသာချက်ဟင်းတစ်ခွက်ပါဝင်ရေးတာဝန်ကိုတော့အလှည့်ကြတရွဲ့နှစ်ယောက်နှုတ်တာဝန်နဲ့ဖန်တီးကြရတယ်အဲ့ဒီလိုခါတိုင်း
ကျွန်တော်နဲ့လီနေကြီးဟာအတွဲတွဲဖြစ်ကြတယ်။မနေ့စာကိုအလုပ်ကြီးမှာပဲလွေးကြရပေမဲ့ညနေစာကတော့အဆောင်ပြန်ရောက်မှစားကြရတယ်။အဆောင်ပြန်ရောက်ထမင်းထိုးချိန်လက်ဆွဲတော်ကော်စလုံခွက်ကိုသည်နဲ့တန်းစီလူဆောင်တဲ့ချိန်မှာအဆောင်နဲ့မင်းမဝေးကရောင်မင်းကြီးအောင်ဘုရားအားလုံးလူဆောင်ချိန်မှာတော့ချက်ဟင်းလေးကိုဟိတ်ချက်တာဝန်ကျသူတယောက်ကတယောက်ချင်းဝေးပေးရတယ်။ကျွန်တော်တို့ဟိတ်ချက်တာဝန်ကျတဲ့နေ့တိုင်းကျွန်တော်ဟင်းဝေးရတဲ့အခါတိုင်းမလောက်မငါနဲ့အားလုံးထက်အ ਨੇ ဆုံးပဲရလိမ့်ရှိတာကတော့ကျွန်တော်နဲ့ကိုထေးအောင်ကျွန်တော်ကကိုဝေးတဲ့အလှသူများကိုပဲသာသာထိုးထိုးပေးဝေးလိုက်ပြီးတော့ကိုထေးအောင်ခမကျွန်တော်ကြောင့်အမြဲလိုလိုနည်းနည်းပဲရသူဖြစ်သွားရတာစိတ်မကောင်းဒါပေမဲ့မတက်နိုင်အာနာနာနဲ့ပဲအမြဲလိုလိုဖြစ်ခဲ့ရတယ်အခန်း3ကိုစိုးဝင်းဆိုတိုင်းခဏိရိုက်ရမဲ့ခွဲတန်းကြဖနက်ခွာတွေကိုတယောက်တစ်လက်စီခတ်သွက်သွက်ရိုက်လိုက်ကြတယ်တန်တွေကတော့ခွာတွေလည်းကောက်လိမ်ပြီးဝင်လာဝင်ဖနက်တွင်းနှုတ်ခမ်းသာကြတယ်တန်စာလေးတွေငုတ်စိကြံနာကြံနဲ့ဖြစ်တယ်လို့တမင်ရိုက်ပေးလိုက်ကြတယ်ဘလို့လို့စေတနာပါပါရိုက်ပေးနိုင်မှာမလဲကျွန်တော်တို့ကိုထောင်အားနာဘကွက်သားတွေကတမင်နန်းနေပြီးညစ်ထာခိုက်ထားတာဖြစ်တော့ကျွန်တော်တို့ကလည်းပြန်ပြီးတတ်နိုင်သမျှပညာပြရကြောင်းခုပြရထိုက်တန်တယ်လို့တုံ့ပြန်ရတာတရားတယ်လို့မြင်ပါတယ်ဒီဖက်နဲ့တွေဟာကျွန်တော်တို့ကိုပြန်ကံမဲ့ဖက်နှက်တွေမဟုတ်ပါဘူးလို့ဘယ်သူပြောနိုင်မလဲဒီဖက်နှက်မျိုးတွေဟာကျွန်တော်တို့ဘဝတူအကျဉ်းသားတွေစီးရမဲ့ဟာတွေမဟုတ်တာသေးကြသလိုတာမန်ပြည်သူတွေစီးရမဲ့ဖက်နှက်မျိုးစားတွေကလည်းမဟုတ်တာလည်းသေးကြသဘောကျွန်တော်ရိုက်လိုက်တဲ့ဖက်နှက်ကတော့ဂါဆိုးသူမောင်ရှင်တပတ်လောက်စီးလိုက်မိတာနဲ့ခြေထောက်တန်ဆုပြီးတော့မေးကင်ပိုးလေးပါလေးတောင်အစစ်ရသွားနိုင်တယ်အတန်းကြောင်းကြီးကသဘောကျစွာပြောရင်ဟိကနဲ့အတန်ထွက်အောင်ရည်လိုက်သေးတယ်အားလုံးပြုံးမိကြတယ်တကယ်ကကျွန်တော်တို့ရဲဘော်တွေဟာစိတ်ကောင်းနှလုံးကောင်းရှိကျင်သူတွေဖြူးဖြူးစင်စင်နဲ့ရိုးရိုးသားသားပြုမှုဆက်ဆံကျင်သူတွေဖြစ်ကြပါလေလက်တွေ့ခါးစည်းခံနေရတဲ့ဘဝတွေကကျွန်တော်တို့ကိုဒီလိုမပြုခြင်းပြုခြင်းအောင်တွန့်ပို့ထားတာဖြစ်ပါတယ်ဖနက်ခွာတွေကိုဖြစ်တယ်လို့ရိုက်ပြီးချိန်မှာတော့အလုတ်ကြီးအတွင်းရာသီဥတုအခြေအနေကိုအကင်းပါပါနဲ့အကဲခတ်ကြည့်လိုက်ကြတယ်။ရာသီဥတုကောင်းနေတယ်။ဘယ်ဝါရဆူထောင်မှုစုမှဝင်လာတာမရှိ။စောစောပိုင်းကသူတို့ဖနှချုပ်ဆက်ကိုသည်နဲ့တကြုံကြုံအလုတ်လုံးနေကြတဲ့စောချက်ဖကြီးနဲ့ကိုဆိုးထွက်ကြည့်တောင်းရင်းနှီးခိုးတယ်ဖို့ပြင်ဆင်နေကြပြီ။ကျွန်တော်တို့လည်းလက်ထဲမှာတူကြီးတွေကိုသည်ခြင်လို့လူသမားကြီးတွေစတိုင်အပြည့်ပေါက်နေရကတူတွေကိုသပွဲပေါ်ပစ်ချထားလိုက်ကြတော့တယ်။ညံချံဖမ်းဖမ်းကြပြတပုတ်ကိုသွားတရိယနေမိသေးတယ်။ကြပြကကိုရင်မွန်ရဲ့ကြပြလိုပဲထင်ပါတယ်။တူကြီးတကိုင်းကိုင်းနဲ့ကိုကလထိုင်ကိုရိုက်နေပါရော့လား။အဲ့ဒီကြပြဖြစ်ပါလေ။တိတ်ကိုလှပပြီးတို့တို့လေးနဲ့ထိမိလာတဲ့ကြပြလေးပါ။ကျွန်တော်တို့အဖြစ်ကတော့တူကြီးတကိုင်းကိုင်းနဲ့ကိုကလထိုင်ကိုရိုက်နေကြတာမဟုတ်သူများဖက်နှက်ရိုက်ပေးနေရတာတောက်မြင်ကက်ကက်နဲ့ရိုက်ပေးနေကြရတာဖနှက်ချုပ်ယုံလေးရဲ့အပြင်ဘက်မှာအဘဥပဥတကုတ်ကုတ်လုံနေတာမြင်ရတယ်ဖြာတစ်ချက်စာလောက်ရှိမဲ့ညဉ့်ညံဖော်ဖာမြင်နေရအချင်းချင်းလေးပေါ်အဘကမုံညင်းကင်းလေးဖြစ်အောင်စိုက်နေရှာတာဖြစ်တယ်သူ့မုံညင်းပင်လေးတွေကအခုမှအပင်ပေါက်ခါသာပဲရှိသေးတယ်အဲ့ဒါလေးတွေကိုတစ်ထောင်လောက်ပဲရှိမဲ့တစ္ဆာတို့လေးနဲ့တကုတ်ကုတ်မြေဆော့ပေးနေတာမှကျွန်တော်သိလိုက်တယ်။ဒါပဲဖြစ်ဖြစ်အသီးရွက်စိတ်ဆိုတာတခုမှတင်သွင်းဝင်မရှိတဲ့ဒီလိုထောင်ထဲမှာညနေသာဟင်းတစ်ခွက်ချက်တဲ့အခါအင်မတန်လိုအပ်နေတဲ့ဟင်းရွက်စိတ်လေးရနိုင်ရေးအတွက်အဘဟာအခုလိုတကုတ်ကုတ်အကြံဖန်လို့စိုက်ပြိုးနေရရှာတာအဖွဲကိုထောက်ပံ့ပေးရနိုင်ဖို့စိုက်ပြိုးနေတာခုပြီးစိုက်ပြုတ်နေတာထောင်အာဏာဘကွက်သားတွေရှာရုံးမရှိတိုင်းအကြောင်းပြပြောဆိုတာကတော့သားသူသားသိန်းဟင်းသီးဟင်းရွက်စိမ့်ကိုထောင်တွင်းကိုတရားဝင်သွင်းဝင်ပြုတ်လိုက်ရင်ဝမ်းယောဂါတို့ဘာတို့
ဖြစ်ကုန်မှာဆိုလို့အကျဉ်းသားတွေရဲ့ကျမ်းမာရေးအတွက်ပိတ်ပင်ကန့်သတ်ထားရတာဆိုပဲတကယ်ကိုကျမ်းမာရေးကိုအလေးထားပေးတဲ့ပုံဂရုတစိုက်စေတနာထားပေးနေတဲ့ပုံတကယ်ကသူတို့ချက်ပြုတ်တွေးနေတာကမှတကယ်ကိုကျမ်းမာရေးနဲ့ဇက်ကလေးမှမညီညွတ်တပတ်တစ်ခါပဲစားရတဲ့ပုံစံအသားကလည်းဘယ်တော့မှမကျဲထောင်မှုထောင်ပိုင်းတွေခိုးလို့ကဲ့လို့ရအောင်ပုံစံပြည့်တယ်ထင်ရအောင်တပွက်စုလောက်မှပဲအသားတို့ကြီးကုံယုံဖောင်းကြွနေတော့မကြက်တကြက်လောက်နဲ့ပေးလိုက်ကျွေးလိုက်ရတာမျိုးကြီးဖြစ်ပါတယ်။ဆံကအောက်စော်နံငပိကပူထူဟင်းရွက်ကိုရေလုံးမြုပ်ကျွေးတဲ့အခါကြတော့ဘောဟင်းရွက်ကိုရေတောင်ဆင်အောင်ဆေးဟံမတူညင်ညက်ပပတဲနဲ့ရှက်ရှက်ချမောင်ဖြစ်ဖြစ်ဟင်းနုနယ်ဖြစ်ဖြစ်အမြင့်တောင်ပါလိုက်သေးနှီးကျိုးပြတ်နဲ့တီကောင်ပြတ်တောင်တစ်ခါတရံပါလိုက်သေးဒါကြောင့်အလုတ်ကြီးကြသူတွေတိုင်းကညနေသာဟင်းလေးကိုကိုဟာကိုအကြံဖတ်လုပ်ပြီးချက်ပြုတ်စားနိုင်မှုကြိုးစားကြရတာအဘဥပဥကဒီထဲမှာကျွန်တော်တို့အုပ်စုထဲမှာအသက်အရွယ်အကြီးဆုံးဒဝဲသားကြီးထောင်လဲကြခဲ့ဘူးတာအကျဉ်းချင်းဖဆပါလာခေကထောင်လိုင်းရဲ့သူ့ကိုဖမ်းပြီးခြေသလုံးကိုမြင်းလုံးနဲ့ကြိတ်စစ်ဆေးတာမျိုးတွေလည်းခံခဲ့ရဘူးသူအခုလဲအသက်80နီးမှပါလာရပြန်ပြီ။အဘကူအသက်ရွယ်အကြီးဆုံးမို့ကျွန်တော်တို့ကစိုးရိမ်ပူပန်အားပေးเสียမလို့အဘကတောင်ကျွန်တော်တို့ကိုပြန်လဲအားပေးနေလိုက်သည်။နိုင်ငံရေးသမားဆိုတာဒီလိုပေါ့ခံစရာရှိခံရဲမှုပဲ။ဒီထက်မှာအဘဥပဥနဲ့ပတ်သက်ပြီးတိကျွမ်းခွင့်ရတာကတော့ဥပလွန်ရွှေသူလဲတဝဲသား။သူကတရချောင်းလောင်းလုံဘက်ကစည်းတော့ဆိုတဲ့ရွာကလေးကလည်းနိုင်ငံရေးမှုစက်ခွန်တက်နေပဲဝင်လာခဲ့ရပြီးဒဝဲထောင်ကနေအင်းစိန်ထောင်ရောက်လာရရှာတာတရချောင်းလောင်းလုံးဘက်ကဆိုတော့သူ့မိသားစုကထောင်ဝင်သာမလာနိုင်ထောင်ထဲမှာအနေထိုင်အစားတောက်တော်တော့ကိုချုံငဲ့ရှာတယ်ကျွန်တော်တို့ကအုပ်စုရှိပေမဲ့သူ့ခင်များမရှိရှာကျွန်တော်တို့ကလည်းကိုယ့်အုပ်စုနဲ့ကိုယ်ဘုံသဘောမျိုးနေထိုင်စားတောက်နေကြရတာဆိုတော့ကိုနဲ့ခင်မင်လာတဲ့လူပဲဆိုပြီးဘုံထဲကဟာထုတ်ပေးထုတ်ကြွေးလို့မရကျွန်တော်ကတော့ညနေသာကျွန်တော်ရတဲ့ခွဲတန်းဟင်းလေးတစောသာယူပြီးရင်ဥပလုံးရွှေကြီးကိုလိုက်ရှာပြီးကျွန်တော်ဟင်းလေးကိုခွဲခွဲကြွေးမိတယ်သူကကျွန်တော်မမြင်အောင်ခတ်ဝေးဝေးသွားနေတတ်ပေမဲ့ကျွန်တော်ကမတွေ့တွေ့အောင်ရှာပြီးခွဲပေးလေရှိတယ်အစကတော့ကျွန်တော်တို့ဗုဒ္ဓတွေကကောင်းကောင်းမသိ။နောက်တော့တော်တော်များများသိလာကြပြီးဟင်းလေးပါလေးစုဖြိုးတဲ့အခါဆိုသူ့ကိုလည်းဘုံထဲကနေဟင်းတစ်စုံတစ်လေလာပေးကြပါတယ်။ဥပလုံရွှေကိုအဘကတော့သူတို့တဝဲလေးနဲ့ပဲလားမပြောတာဘလော့ရှည်ဘလော့ရှည်နဲ့ခေါ်တတ်တယ်။လူလေးတွေချပြီးဘလောင်အောင်ဆန်းကအဘဥပတ်ဦးစီတွားနေချိန်မှာကျွန်တော်တို့ကိုတိတ်ကြီးကဟင်းအုပ်ဘုံကိုကင်ပြီးရေကံပက်စီသွားနေပြီဒီနေ့ဟင်းချက်တာဝန်ထမ်းဆောင်ဖို့ဟင်းရွက်ဆေးဖို့ရေကပ်ဖို့သွားတာဖြစ်လိမ့်မယ်ဟင်းအုပ်ဘုံလို့ပြောရတာကဟင်းချက်ဖို့အိုးအဖြစ်အသုံးပြုနေပေမဲ့တကယ်ကဂိုင်းလေးပါတက်ထားတဲ့ဘုံတဘုံရရဘုံတဘုံကိုအလုတ်ကြီးတံမြူဘက်ကပုဂ္ဂိုလ်ကျော်တွေကဟင်းအုပ်အဖြစ်ရိုက်ပေးပြီးဆေးလိမ့်နဲ့ရောင်းပေးထားလို့ကျွန်တော်တို့ဘုကဝယ်သုံးနေရတဲ့ဘုံမှာဟင်းအိုးအဖြစ်အသုံးပြုနေရတဲ့ဟင်းအိုးဘုံတက်သုံးဟန်ကောကြိုင်လိုလိုဘာလိုလိုကျွန်တော်ကဥလေးဥမျက်စိန်ကြီးတို့လူကြီးတွေစခန်းချရာဖနှက်ချုပ်တေးကိုတောင်ယုံကြီးဘက်ခြေဦးလှဲ့လိုက်တယ်ကျွန်တော်ရင်သွားနေတာကဝိုးစင်ကောမျက်မှန်ကြီးလေးစင်းကဒဝင်းဝင်းနဲ့နနချင်းဆိုင်လို၎င်းလုံးဖြူနေတဲ့ဥလေးဥမျက်စိန်ကတေးပြားကြီးတစ်ချက်ပေါ်ကုန်းကုန်းကြီးထိုင်ရင်ခဲတံတစ်ချောင်းနဲ့အလုရှုပ်နေတယ်တေးပြားကြီးတစ်ချက်ကိုအသင်ပေးထားပြီးဖနှက်ပုံစံအောက်ခံကျနဲ့လိုက်ပြီးဖနှက်အောက်ခံများလေးတွေအဖြစ်ဖြတ်လို့ရအောင်ခဲရပေးနေရရှာတာဖြစ်တယ်ဦးလေးဦးမျက်စိန်ကမဦးပင်ကကျွန်တော်တို့နဲ့တအုပ်စုတည်းသောငါးညအကျဉ်းသားအရင်ကကွန်မြူနစ်ပါတီရဲ့မဦးပင်ခရိုင်ကောမဒီဝင်ဟောင်းတူ
မြေပေါ်ပြန်ရောက်လာတာຢာလာပြီအခုမှကျွန်တော်တို့ကိုပေါ်လိုက်တဲ့ဖော်ကောင်ရဲ့ကောင်းမှုနဲ့ထောင်ထဲဝင်လာရရှာတာဦးလေးဦးအောင်ကြည်ကြီးကတော့လက်ဖြစ်စာအုပ်သေးသေးလေးတုပ်ရှေ့ချပြီးခဲတံတို့လေးနဲ့ရုံတစ်ခုကိုတဲကြီးမဲကြီးရေးမှတ်နေတယ်ဟင်းချက်နီလာစေးမီတို့လာတခုခုတော့ဖြစ်ပါလိမ့်မယ်ဉာဏ်ဉာဏ်ဖမန်းထောင်ထဲရောက်မှစေးမီတို့နီဟင်းချက်နီတွေလိုက်မိပြီးရေးမှတ်နေတာရည်စရာလို့တော့မထင်လိုက်ပါနဲ့ကို့ဝါသနာနဲ့ကိုလိုပဲပြောရပါလိမ့်မယ်စိုးဝင်းကြီးကတော့ဦးလေးကအပြင်းရမှအဲ့ဒီဟင်းတွေအကုန်လိုက်ချက်စားကြည့်မလို့လားဒီမှာငါသမီးစားကျင်တာတွေအကုန်လိုက်မှတ်နေတာထင်တယ်အဲ့ဒီလိုစတတ်တယ်ဦးလေးကတော့ခပ်ပြုံးမြုံသူလဲခရိုင်ကော်မတီဝင်ဟောင်းကြီးတယောက်အခုလဲဘာလာပြန်ရရှာသူမြန်မာကြီးကဒဝင်းဝင်းနဲ့စာမတက်စာမရေးတဲ့အခါမျိုးမှာတော့မြန်မာမတက်အမြဲတမ်းမြန်မာတက်ထားရုံမကမြန်မာကြီးကလဲမမလူနီပါအထူနဲ့ဓာတောင်းကောင်းကောင်းကြီးကြီးလေးလေးမြင်ဟံမတူသူကတော့ဦးလေးဦးထွန်းမြင့်ကြီးပါပဲသူကပသိန်သာပသိန်မှာထွန်းမြင့်စားပေးဆိုတဲ့စာအုပ်ဆိုင်ဖွင့်ပြီးလာခဲ့သူစာအုပ်ဆိုင်ရှင်ပြီးတော့နိုင်ငံရေးသမားဟောင်းတူလွတ်လပ်ရေးခေတ်ဦးကလေးကထောင်ကြဘူးသူနာမည်ကျော်တာယာဝတီထောင်ထမှုကြီးခေတ်တုန်းကတောင်းပါဘူးသလိုလိုဦးလေးဦးထွန်းမြင့်ကြီးကတော့ရင်းနှွေးတွေတပူပူမှုတ်တောက်နေတယ်။မြတ်မကြီးနဲ့ပဲဖြစ်တဲ့ဦးကျော်မြင့်ကတော့သူ့အိမ်ကြီးကိုလက်နှစ်ဖက်နဲ့ကင်ပြီးဘဲဘဲနဲ့နဲ့စိစိဆက်ဆက်စူးစူးဆိုက်ဆိုက်တန်းကြီးမှစစ်စရေးကိုလုပ်နေတယ်။အပြင်မှာတော့ဘလောက်တန်ရှင်းကြိုက်ကြိုက်ဘလောက်တန်ရှင်းအောင်နေနေရမရဲ့အသည့်တွေတတိတွေဘလောက်ပဲရှိရှိဒီထဲမှာတန်းကြီးမှမတွေ့သူမရှိတန်းကြီးမှမကတ်သူမရှိတန်းကြီးမှကြီးတွေကလည်းကြီးမှကြီးပေါ့မှပေါ့ရေဝါဝမချိုးရစက်ပြာကောင်းကောင်းမသုံးရလို့တယ်မကအဝတ်ကောင်းကောင်းမဖွဲ့ရတန်ရှိရေးကောင်းကောင်းမလုပ်ရလို့တယ်မကအဆောင်မှာအကျဉ်းသားပေါင်းစုံအမှုပေါင်းစုံကလူတွေနဲ့အတူတွဲနေရတော့မနဲ့လင်းအလုတ်ကြီးမထွက်ခင်သူ့အထုတ်ကိုထုတ်အဝတ်ထုတ်ပေါင်းစုံကိုတနေရာထဲမှာပဲအပုံကြီးတစ်ပုံနဲ့အဖြစ်စုပုံစုထပ်ထားခဲ့ရတော့လူတကာရဲ့တန်းကြီးမတွေကမကူးကျင်မအဆုံးတန်းကြီးမတွေပူးလူပေါက်ဖွာဖျက်ချီပြန့်နှံ့စေပြီးသားအလိုလိုဖြစ်သွားတယ်နေ့လယ်အရင်တန်းကြီးမရှာတန်းကြီးမစစ်စေးရေလုံမလုံနိုင်ရင်မကြမီဝဲတွေပေါက်ဖို့သေးကြသလောက်ဖြစ်သွားပြီဦးလေးဦးကျော်မြင့်ကအင်္ဒရာထူကြီးသားသူလဲနိုင်ငံရေးသမားဟောင်းကြီးတူသူရဲ့ညီတော်မောင်တယောက်ကတော့မဆလလွတ်တော်ကိုယ်စားလှယ်တယောက်လိုလိုဘာလိုလိုပြောဆံကြဘူးတယ်။ဒါတွေသိလဲမသိရင်တော့သေသေးချာချာမေးဘူးမြန်မှုချင်းလဲမရှိ။နိုင်ငံရေးယုံကြည်ချက်ဆိုတာညီကိုမောင်တို့မှအရင်ဖြစ်ပေမဲ့တူကျင်မှတူတတ်ကြတာ။ရတာတလန်းတန်တလန်းဖြစ်နေတတ်ကြသူတွေအများကြီး။ကျွန်တော်ဦးလေးတို့ဝိုင်းနေဝင်ထိုင်မိပြီးချိန်မှာမကြမီပါပဲကိုစိုးဝင်းကြီးတယောက်ပြုံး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 နဲ့ဝင်လာတယ်လက်ထဲမှာခြေလုံးလေးနဲ့အစုံတစ်ခုကိုဓာထိုးပန်းထိုးလုံရင်တန်းလန်းထိုးထားပြီးသားလေးကတို့လို့တန်းလန်းတစ်ပိုင်းတစားနဲ့မျက်မှောင်ဝိုင်းလေးလိုလိုဘာလိုလိုဘာရဲလို့ပြီးပြီးသားသားပုံမပေါ်သေးမောင်စိုးဝင်းဓာထိုးနေတာလေမင်းဟာကမျက်မှန်ကြီးကိုပြင်ဦးလေးမြဆိုင်ကမေးလိုက်တော့ဘိုးစင်ကော့ဟာဟီးကနဲ့အတန်ထွက်အောင်ကြီးတယ်ကျွန်တော်ကလည်းစိတ်ဝင်တစားလှန့်ကြည့်နေမိတယ်ကိုစိုးဝင်းကြီးကလည်းတဖြဲကြီးနဲ့ပြုံးနေတယ်ဒီကောင်သူ့မိမမထေးဘူးဗရာစီယာထိုးနေတာဦးလေးရခြိနဲ့ထိုးတဲ့ဓာထိုးပန်းထိုးဗရာစီယာလေးဒီအထက်မှာသူများတွေကကျိုးပတိလိုပါလို့ထိုးကြတယ်သူကတော့ဘိုးစင်ကော့ကပြောရင်ပြောရင်ရီးနေတယ်အဲ့ဒီတော့မှကျွန်တော်တို့လည်းသူထိုးလက်စတို့လိုတန်းလန်းတစ်ပိုင်းတစားပုံချမ်းလေးကိုလှန့်ကြည့်မိရင်သဘောပေါက်သွားမိတယ်။တကယ်ကိုကြံ့ကြံ့ဖာမှာစိတ်ကူး။ဟဲ့ကောင်မင်းဟာကမထေးကရောဝတ်မှလား။ပြီးတော့အတိုက်မသိအထွာမသိနဲ့ကွာ။ဘိုးစင်ကော်ကြီးကရေရေမောမောပြောတော့
ဘိုးစင်ကော့ကလည်းကိုမိမအတိုင်းကိုလက်ကကိုဟာကိုတီးပြီးသားပေါ့ကိုစိုးဝင်းရဲ့ဖြေလိုက်ပုံဟာလူကြီးတွေအားလုံးပြုံးစည်းစည်းဖြစ်သွားရသလိုကျွန်တော်လည်းပြုံးလိုက်မိတော့တယ်အဲ့ဒီလိုဝိုင်းဖွဲ့ရီမောနေကြတော့မှအားလုံးနောက်ထောင်ဟေးအဲ့ဒီအတန်ကြီးတန်းကျဲကျဲလောင်လောင်ထွက်လာတယ်အားလုံးနားဆွင့်ပြီးသားဖြစ်သွားတယ်ထောင်ဝင်သားဟေးထောင်ဝင်သားအားလုံးတပြင်းကိုစီချလိုက်မိကြရင်စိတ်ဝင်စားစွာမျှော်လင့်ခြင်းကြီးစွာနဲ့နားထောင်နေလိုက်မိကြပြန်တယ်အားလုံးနားထောင်ဟေးဆိုပြီးအမိန်ပေးတယ်လို့လို့ဩဇာတန်လို့လို့အပြည့်နဲ့အပေါ်စီးကနေပြောဆိုလိုက်တဲ့အတန်တွေထဲမှာတော့ဒီအတန်ကနားထောင်ရတာနားဆင်ရတာအကောင်းဆုံးအတန်အားလုံးဟာဘယ်သူကမှမကြင်မနက်မဖြစ်မိတဲ့အတန်တက်နိုင်ရင်ဒီလိုအပေါ်စီးကအတန်မျိုးတော့ဒီနေ့အခောက်တရားလာပြီးပြောပြောဘယ်သူကမှမညိုမညင်မကြည်မပြူမဖြစ်မိတဲ့အတန်စိုးဝင်းတွေ့လို့သူမထေတင်ဝဲခေါ်ဘိုးစင်ကော့တွေ့လို့သူမမျက်စိမ်အတန်ကအဲ့ဒီမှာပဲရက်သွားတယ်နောက်ထပ်ခေါ်သာမကြားရတော့နာမည်ရွတ်တန်မပါတော့ကုံသွားပြီကိုစိုးဝင်းကဘိုးစင်ကော့ကိုပြုံးပြုံးကြီးကြည့်ရင်ခက်သွက်သွက်မတက်ရက်လိုက်တယ်ပြီးတော့နှစ်ဦးသာပြုံးပြုံးကြီးခက်သွက်သွက်နဲ့မပြေယုံတမဲထွက်သွားကြတာကိုလည်းကျွန်တော်တို့အားလုံးကပီတိတွေနဲ့ကြည်နေလိုက်ကြမိတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်မိတ်ဆွေများကိုထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ